မိမိတို့ခန္ဓာကိုယ်မှာရှိနေတဲ့32ကောဋ္ဌာတ။အဲ32ကောဋ္ဌာတကိုရှုပါ။အဲသုံးသပ်ပုံလေးကိုအဲစပြီးတော့လေ့လာပြီးတော့အားထုတ်ကြရအောင်။အဲတော့တတောင်တသာရိယပုံလေးကိုရွေးချယ်အဲရွေးချယ်ပြီးတဲ့အခါဦးဇင်းတို့32ကောဋ္ဌာတဆိုတဲ့ဒီကောဋ္ဌာတဒီမိမိတို့ရဲ့ခန္ဓာကိုယ်မှာထင်ရှားရှိတဲ့အရှိတရားတွေဖြစ်တယ်။အဲဒါကိုဦးဇင်းတို့စပြီးတော့ဆင်ခြင်ရအောင်။ဆင်ခြင်တဲ့အခါမှာတော့ကိုကဟိုတမာတိရှိပြီးသားသူတော်ကောင်းဖြစ်ခဲ့ရင်တော့ဗောတမာတိဒီထူထောင်မှုပြီးသားသူတော်ကောင်းဖြစ်ရင်တော့ကိုအားထုတ်နေကြသမထကမ္မထံတစ်ခုခုနဲ့ဗောအဲတမာတိထူထောင်လိုက်ဗောဥပဒရာတမာတိအပ္ပနာတမာတိအဲဥပဒရာတမာတိလောက်သို့မဟုတ်လည်းဇန်ရအင်းဇန်တမာတိလောက်အထိဗောအဲထူထောင်ထူထောင်ပြီးတဲ့အခါဦးဇင်းပြောသွားမယ်ဒီကုဋ္ဌာတာဘိုင်းဗောအဲကုဋ္ဌာတာဘိုင်းနေဗောလိုက်ပြီးအာယုံယူကြည့်ဗောအဲအာယုံယူတဲ့ဘိုင်းမှာခုနဆံမင်းကိုယ်ခန္ဓာကိုယ်မှာရှိတဲ့အရင်ဆုံးပေါ့ဦးဇင်းတို့ကေတာပါဠိတို့မြန်မာလိုစံပင်စံပင်ကိုရှုတော့မယ်ဆိုတဲ့သူတော်ကောင်းတစ်ယောက်ကနော်ဥကောင်းလောက်ကိုပေါ့ဥကောင်းတစ်လောက်ကိုညာလေးနဲ့လှမ်းအာယုံယူတာယူလာလို့နေဥကောင်းရေရဲ့အပြင်ကိုရောက်နေတဲ့အပိုင်းရှိတယ်ဥကောင်းရေအတွင်းထဲမှာပေါ့နော်ဥကောင်းရေဆိုတော့ဒီဥကောင်းခွန်ပေါ့အဲ့မှာရှိတဲ့အရေးပြားပေါ့အဲ့အရေးပြားထဲမှာမြုပ်နေတဲ့ဆန်ရှိတာပေါ့နော်အဲ့လောက်ကလေးဒီပါညံတဲ့ကနေယူပြီးတော့ဥကောင်းတဲ့ကိုခုနဥကောင်းရေတဲ့ကိုမမြုပ်နေတဲ့ဆန်ကနေစပြီးတော့ဟုတ်ဥကောင်းရေအပြင်မှာပေါ့လွတ်ပြီးထွက်နေတဲ့အဲဆန်ဒီပါအဲ့ဒါလေးကိုညံနေမြအောင်ကြည့်သိတော်မခက်ခဲဘူးအာယုံယူလိုက်လို့ရှိရင်အဲ့ဆန်ကဟိုတမားရရှိတဲ့ပုံကိုဆိုတော့ခုနလေးအောင်ကြီးအောက်ကတန်းပြီးတော့အာယုံယူလိုက်လို့ရှိရင်တော့သူကတော့ကွင်းကွင်းကွက်ကွက်ကိုထင်းထင်းရှားရှားမြင်ရတယ်။သို့သောခုမှကိုကစအားထုတ်တဲ့သူတော်ကောင်းဆိုလည်းရပါတယ်။မျိုးလုံးလေးမိတ်ပြီးတော့ညံလေးနဲ့လမ်းအာယုံယူကြည့်အဲ့ကိုဥကောင်းတဲ့ကလေးပေါ့တမ်းပြီးအောင်ယူလာလို့ရှိရင်မှဆံမင်းနေပါတွေ့မှာပေါ့ဒါပေမဲ့အဲတမာတိတိတ်မရသေးတဲ့သူတော်ကောင်းအတွက်တော့နည်းနည်းခက်ခဲတာတခုရှိတယ်တကယ်အားထုတ်တဲ့အပိုင်းမှာဘာခက်ခဲတုံဆိုတော့လှမ်းပြီးတော့အဲဥကောင်းဝင်းကျင်ကဆံမင်းကိုလှမ်းပြီးတော့အာယုံယူရင်ယူကားစားတော့ရတယ်ထင်းထင်းရှားရှားလည်းမြင်ရတယ်ဒါပေမဲ့ခဏလေးကြာရင်ပြန်ပြောက်သွားတတ်တယ်ပြန်ပြောက်သွားတတ်တယ်အဲဒါကဒီတမာတိတိတ်အားမကောင်းသေးတဲ့ယောဂီတွေမှာအဲ့သဘောဖြစ်တတ်တယ်အဲ့တော့ပြောက်သွားလေကိစ္စမရှိဘူးပြန်ပြီးတော့ကြိုးစားပေါ့ပြန်ပြီးတော့ကြိုးစားဆိုတော့ခုနဥကောင်းတက်ကိုလှမ်းအောင်ယူဆံမင်းကိုအာယုံယူကြည့်တာမိမိဆိုအဲ့ဆံမင်းလေးကိုရသလောက်ကလေးဆံမင်းနဲ့တော့ပွားကြည့်အဲ့ဆိုတော့တော်တော်ကြာကြာလေးရတာပေါ့တော်တော်ဦးဇင်းတို့ဒီမှာတော့나이ဝက်ဒါမျှလောက်အတွင်းမှာဒီ32ခုကိုကောင်းရှုရမှာဆိုတော့အချင်းကအများကြီးမရအောင်တကယ်ဦးဇင်းတို့ဒါကရာများကတော့ရှေ့ကမတိမြတ်ကြီးတွေကတော့ဒီကုဋ္ဌာတာတစ်ခုတစ်ရက်လောက်ရှုတာဆံမင်းဆိုဆံမင်းကိုတစ်ရက်ရှုတာပေါ့အဲမွေးညင်းဆိုမွေးညင်းကိုတစ်ရက်ရှုတာတနေ့ကုန်ရှုနေတာပေါ့ညာကတော့အကောင်းဆုံးပေါ့အခုတော့ဦးဇင်းတို့ကဒီ나이ဝက်အတွင်းမှာဒီ32ခုတာဇုံအောင်ပဲပြောတော့တခါကြီးရေကမိုင်းကြီးနေတယ်လေအဲလိုက်ပြီးတော့ဦးဇင်းပြောတဲ့အချိန်မှာတော့ဒီစက္ကန့်ပိုင်းမိနစ်ပိုင်းလောက်ကလေးပေါ့ဒီလောက်ကလေးလိုက်ပြီးတော့အာရုံယူကြည့်ပေါ့ကဲကောင်းမြတ်တော့အဲဥကောင်းတက်ကိုလှမ်းပြီးအာရုံယူကြည့်တဲ့ဇာမင်ကိုညနေမှာထင်းပြီးဇာမင်ကိုလှမ်းအာရုံယူရင်ထင်ရှားတတ်ပါလေအဲထင်ရှားပြီလို့နောက်တစ်ခုပြောင်းမယ်မွေးညင်းအဲမွေးညင်းဆိုလို့ရှိရင်ကိုယ်ခန္ဓာကိုယ်ပေါ့မျက်ခုံးတို့လိုအဲမျက်တောင်တို့လိုနေရာမှာပေါက်နေတယ်နှုတ်ခမ်းတို့လိုနေရာနောက်တကခြေသလုံးတို့လိုလက်မောင်းတို့လိုနေရာလက်ခုံးတို့လိုနေရာဒီမှာပေါက်နေတဲ့မွေးညင်းလေးရှိအဲအဲ့မွေးညင်းလေးတွေလက်အာရုံယူကြည့်တဲ့လူရှိနေညနေမှာထင်းကလေးရှင်းကလေးညင်းတတ်ပါလေမင်းတို့ရှိရင်နောက်တစ်ခုပြောင်းကင်းသားလုံးမှာဆိုတဲ့မွေးညင်းပြီးတဲ့အခါနခါခြေတဲ့လက်တဲ့အဲခြေတဲ့လက်တဲ့လက်လက်အောင်ယူကြည့်ခက်မြန်မြန်လေးလက်အောင်ယူညနေမှာထင်းကလေးနဲ့ထင်းကလေးနဲ့ဒါရှင်းကလေးဖြစ်သွားပါတယ်အဲခြေတဲ့လက်တဲ့လေးတွေ့ပြီးတော့ခြေတဲ့လက်တဲ့ပါဠိလိုတော့နခါမြန်မာလိုတော့ခြေတဲ့လက်တဲ့ပေါ့ပြီးတဲ့အခါကျတော့ဒန္တာဆိုတဲ့သွားအဲသွားလည်းမမိမိရဲ့ခန္ဓာနဲ့ကိုလက်အောင်ယူခြင်းခက်လို့လည်းပဲတွေ့ရတတ်ပါတယ်ညနေမှာရပြီဆိုရင်လာတဆောရေတူအေပါရေလူရေပါဆိုတော့ဦးဇင်းတို့ဒီခန္ဓာကိုယ်ကြီးကိုလွှမ်းခြုံထားတာအနေရာတိုင်းမှာရှိနေတာအဲရေလူရေပါကဥမာဦးဇင်းတို့ရေပါဆိုတော့အပေါ်ယံလေးပေါ့ဒီခါလေးဦးဇင်းတို့တစ်ခုခုလက်တွေပါလေတစ်ခုခုနဲ့တိုက်မျိုးပုံသွားတဲ့အခါတွေးတော့မထွက်ဘူးအပေါ်ယံရေပါလေးပြေးသွားတာအဲဒီမှာနီနီလေးအေးပြကျန်ခဲ့တာပေါ့ပုံကျန်ခဲ့တာအဲဆိုအဲ့ဒါအပေါ်ကရေပါလေးရေပါလေးပေါ့ပဲပါတော့ထိကိုက်သွားတာနောက်ကသူ့တဲ့အောက်မှာခံထားတာကတော့အေးထူးခေါ်တာပေါ့အေးထူးအဲ့အရာလေးကိုလည်းညာနဲ့လှမ်းကြည့်တယ်လို့ရှိရင်ထင်ရှားလွယ်ပါတယ်။ထင်ရှားလွယ်ပြီဆိုရင်ဒါရှေ့ဥဆုံး၅ခုပေါ့တစပြင်းစကလို့ခေါ်တယ်။တစလို့ခေါ်တယ်အရေးပြားလေး၅ခုမြောက်ရှိတော့ကမ္မထံပေါ့တစပြင်းစကကမ္မထံ၅ခု။ညာပြောမယ်ဆိုရင်ဇံပင်ကိုဥကောင်းနဲ့ကိုလှမ်းအောင်ယူလိုက်ဇံပင်ပြီးတော့မွေးညင်းပြီးတော့ခြေရက်လက်သေးပြီးတော့သွားပြီးတဲ့ကအရေးတူအရေးပါဒါတစ်ချက်၅ခုတစုံပေါ့။နောက်၅ခုပြောင်းရှုမယ်။
mandan naru adi adi minja waga mandan lu kore ada ada ga ni yin ni de tabo shi e ala ku kana ko ma bo ada mo nenu asin ni yin kade pwen ba ma 900 no ada de asu di so da a ni yin ni da ni yin ni de ada ala ku shu lu ya bi so yin naw da ku pya mandan naru ajo ajo so da le be udin lu le ma sin de we ya she yu ko le nat cha 900 do ajo su di de ga ni sin de da udin lu le ga ni bi sin de la da we ya she yu ko le nat cha ko le goun lu nat bi yo di ajo re ga we ya na phe ko sin la de ajo re shi 900 do ajo su lu di ကျေကိုရတော့အကျော်သူဒါကိုနာတော့အကျော်အကျော်ပြီးတဲ့ခါကျတော့ဗာလဲဆိုတော့မန္တန်နာတော့အဋ္ဌိအယူအယူဆိုတာတော့ဒီမှာရေးတယ်မထင်ကြတာဘူးဟုတ်ဥကောင်းကနေစပြီးချေပြမတ်တဲ့ဥကောင်းထက်သူစက္ခစက္ခ300တော့အယူအစုတို့ဒီဟုတ်ချေပြကနေစရင်ဥကောင်းတိုင်အောင်အကျော်တွေအယူတွေစက္ခစက္ခနဲ့အဲ300တော့အယူတို့ တော့ကိုညံမိတော့ပေါ့အယုတခုခုညံနေထင်ရှားတာရပြီအဲအဋ္ဌိအယုပြီးတော့အဋ္ဌိမေဇံယုတွင်ချင်းပြီးအဲတော့ယုအတွင်းထဲမှာဒါချင်းပြီးဆိုတာရှိချင်းချင်းကိုညံပြီးအောင်သူကတော့သူကပျော်ပြောင်းဖြူနုချင်းကြီးအစုတွေကိုအဖြူနုရောင်ရှိအောင်နော်အဲချင်းချင်းအဲဒါကဝက်ကံဝက်ကံဆိုတာကိုညို့လို့ခေါ်တာအဲဒီခေတ်ကတော့ ကျောက်ကလူလေးသုံးမှာပေါ့နော်အဲ့တော့နှလုံးတည့်ရညာတခက်၌ဖြာလည်းရည်တီဟံလေတံတလျော့အကျော်ကြီးမှနှစ်ဖြာခွာ၍ဟရယပတ်လေးစင်ငင်နီတော့အညုနှစ်ခုသည်ဒါကျောက်ကနှလုံးကိုပြောတာအဲအညုနှစ်ခုဒါလေးကိုကအညုကျောက်ကဝက်ကံကျောက်ကံတနည်းအားဖြင့်အညု တလူလေးရှူညနောက်တခါဟရယံအောက်သူမောက်ခုံကြာဘတုံဤအငုံတဲ့ဖွယ်ရင်လေမာတီအစင်းနီတို့နှလုံးသားသည်နှလုံးသားအဲ့တော့ကိုအောက်သူမောက်ခုံကြာဘတုံဤအငုံတဲ့ဖွယ်ဘရုံမာကြာပန်းလေးအဖူလေးကိုကြာငုံလေးအဲ့ကြာငုံလေးကိုသူကဇောက်ထိုးလေးထားတဲ့ပုံပမာလေး အောက်သူမောက်ကုံကြာဘတုံဤအငုံတဲ့ဖွယ်ရင်လေမာတီရင်မအလေမာတီနေတာရင်လေမာတီအစင်းနေတော့နှလုံးသားအလားထရယံလို့ပါဠိလိုမြန်မာလိုနှလုံးပေါ့နှလုံးနောက်တစ်ခါယကနံအသေးအသေးဆိုတာလေကုမုဒ္ဒရာကုမုဒ္ဒရာဂျာနီပွင့်ဖတ် ကျောရက်တဲ့ဖွယ်စင်းငင်နီလျက်ကတိရွတ်တို့အစဘက်တဖုံအပြာအဆုံးဖြစ်ရင်ခုန်လေးပွေရာမနေတော့အသေးလွားသည်အသေးပေါ့ယခင်နံဆိုတော့အသေးသူဘလိုနေလဲမေးဂျာနီပွင့်ဖတ်ကျောရက်တဲ့ဖွယ်စင်းငင်နီလျက်ခဏနီနီပေါ့ကတိရွတ်ပမ္မ ပုံတဏ္ဍာကကတိရွက်ကလေးရဒဲပုံတဏ္ဍာရှိတာခွာလေးနဲ့ဗျာကတိရွက်ပါမှာရင်ခုန်လေးပွေရာမနီတော့အရင်ခုန်ဆိုတော့ရင်ဘတ်အလယ်မှာအလယ်ကနေကြည့်ရာဘက်ကိုကတ်နေတာရာဘက်ချမ်းပေါ့တိုးတော့အလယ်ကိုကတ်ပြီးတော့ရာဘက်ချမ်းမှာရှိတယ် အဲ့ကြောင့်မလို့ရင်ကုန်လေးဝေရာမနေတော့အသေးလွားသည်ယကနံအသေးတလို့ရှိပါတယ်အဲပြည်ပြည်စုံစုံသူကုမုဒ္ဒရာဂျာနီပွင့်ဖတ်ကျောရက်တဲ့ဖွယ်စင်းငယ်နေရက်ကတိရွတ်တို့အစဘက်တဖုံဖြားအဆုံးဖြင့်ရင်ကုန်လေးဝေရာမနေတော့အသေးလွားဒေတိပေါ့နောက်ပြီးတော့ကီလိုမကန် ဒီလိုမှကံတော့အမြဲအမြဲကို
အဝိလွာပြုပမာတုတို့နှလုံးအညုကိုပုံစု၍တည်တလီအန္တအေဂျာနာအတရှိထွေနှမျိုးတို့အမိတိဒါနှလုံးခုနကြောက်ကြက်လို့ခေါ်တဲ့အညုဖုံးထားတယ်ဖုံးအုပ်ထားတယ်အမိနောက်တစ်ခါအသားနဲ့အကျော်အရေနဲ့အကျော်ချာမှာအမိတ်ရထားတယ်ဒီအမီးလေးအဒါကိုကီလိုမဂန်အမီးဟုတ်ကဲ့ပြီးရကန်အပြင်ပြီးရကန်အပြင်သူ့ကိုယ်တော့သရရွတ်ဒီလိုလုံးတတ်တယ်အပြင်ရကန်ဂျောင်းမန်းပွင့်လိုအစင်းညုံ၍ငါညူရှာဟန်ရှာမရှာလေးလို့မာညူရှာဟန်ပုံတတန်ဖြင့်ခொနတိရှိလျာနှလုံးသားနှင့်ဝဲပဲ့တင်လျက်ဇာအိမ်ထက်ဇာအိမ်ထက်ဝဲပဲ့တင်လျက်ဇာအိမ်ထက်တရွတ်ရွတ်တွင်ဘေးအပြင်းဘေးအပြင်းမြညာဝမ်းရှာအသာသည်ဝမ်းရှာသားလို့ခေါ်တရွတ်ရွတ်အမပီကံအပြင်းတို့မအေးရွတ်ပေါ့အနောက်တစ်ခုကသဗ္ဗတံသဗ္ဗတံကအစုတ်ပဲသဖန်ရှင်ပြင်းအစင်းညီညီမညီဖြတ်ခွဲမုန်ပြတ်နေတို့အသေးနှလုံးတွေ့ရရွေးဖုံးတွေ့သုံးတယ်နဲ့နဲ့အတာတေဟုအစုတ်ဒီအတာတေဟုတော့အစုတ်ဒီအစုတ်အဲ့တော့သူကပပဒံအစုတ်အဲ့ဒါအန်ဒံယောက်ျားတို့ဝယ်သုံးတယ်နဲ့နဲ့မိမဖြစ်မှု28တောင်းဖြူရောင်အစင်းဦးစချင်းနေကောင်းပြတ်ငွေလိုလေမျိုးမှာတဲ့ဝတ်စာမဲ့ဝဲ20တတွန်လိန်တွန်ရစ်နေဦးမခွေအစုတည်တဲ့အဲ့တော့အန္တန်ဦးမဘယ်ကကြောင့်အန္တကုဏံကြာသိင်ဖြစ်ဟံစင်တန်တန်နေဦးမခွေကိုနေရာတကြမလျောကြောင့်ခွင်နောင်ချီတုတ်ချီတုတ်ကျိုးဝဲကျိုးငယ်အလားဦးချာမာတီအသိမီတော့ဦးအနုဒီအလားအန္တကုဏဦးသိင်ပေါ့ဥဒရိယံသံဒီအစာစင်းဆောင်ပါတီရောစွာဖွဲ့တုတ်စံထုတ်မယွင်းဇာအိမ်နွေ၌ဇာလိုက်တဲ့မြလောင်းဝစုရရဲ့ခွေးစခွက်ဝဲထွေးဟတ်စွန်လက်ခွေးအံပတ်အတူအစာသည့်အစုသည်အဲဥရရိယအစာသည့်ပေါ့အဲကရီတန်အစာဟောင်းစာသည့်အိမ်တဲ့ဓာမီချက်၍ညံ့ညက်ကြီးမှတျောကြတော့ဥမအစုံဝါလုံးအစ်စ်လက်ရှိတဲ့မြတ်ပမာဏချင်းစာဟောင်းအိမ်ဝေစုတွေနေလျက်ညီညက်အတုအစာဟောင်းအစုသည်ဒါဥကရိတအစာဟောင်းအစာဟောင်းမစင်ဘူးအလကမတ်ထလုံကန်ဥနောက်ဥခေါင်ခွန်တွင်မောပြုစင်တို့ကြည်ရင်ဦးစက်လေကံထက်ဝင်မုံညက်ဆိုင်တို့ဦးနောက်အစုသည်အာမတလုံကဦးနောက်နောက်ပိတ်တံဤချီမေစေစီနေပြချွဲချွဲနှင့်အသေးကိုမီအိမ်၌တည်သောဗဒတိချီရည်တွင်စီညာပြန့်နှံ့သွားသို့ကိုသားကိုရည်အနှံ့နေလျက်
Washi new nan. Pin point pan do. Abada DJ Sudi. Abada DJ to Manakushi. Paytan Sude DJ. Abada DJ. Ain't in it. Abada DJ cannot go and Nancy. And be there. Paytan Lima. And the lake. Wachi Bane. Yuji Chuedo. Pichue Pulaye. Sa ain't tell. The sele cap. Jibian pit two. The late Sudi and the man the late. Bopo B. Nadako. And na pito. We both all yet. Yoyo sing yang. Bohang nan he. Be a Sudi. Ah, Bopo B. Nadako. Lohi dan dui. Che ye pit sing. Desele king ya. Yin dui a so. You no long do tip. Desa se ja a de mani. Out doing jizi su di ni do. Dani si da dui. Je do che yi. Mami bai jung. Go long a na. Go long a na ya. A jo xiao do. Dan dare na dui di a dui ga na miu. Dani si da dui so de. Su bi do yin ba. Le ma si dui de miu. Ano ga. Kanagu to go long, shall meet it. Andre not to eat the mule. Loid and three. Not a good day door. A tree. Mibu nibu udu guma sayu lini. Boomany yu. Nancy a sing. Sam we dream up. A sand when you know a dream on it. Sam we dream up. You sing that leo. Me the Gotada little tree, middle, A sea gay middle, good and daddy, and middle a sea gay. Addu, meji. Miku, mew, we. Jesuin, moji. Sabu, ye, chop. Tweedle, a sin. Nessie, twenty. Meji, middle, good and daddy. Addu, meji. Nanago. What da? Sichi, to jada, a sige mondo, a sichi ni. Nibu, nibu, udu, puma, sayu, a limbi, puma ni, onzi, sin ni. Lechi, na so, a konzo ni. Sichi, mi, do, kutanda, di, a wata, sichi. Algo, kilo, tatui. Chingan, saka, yada, nyangu, sa, to, mindo. A jam boy, Nado, Nalo, Shumo, Mayu, Shimu, Sindu, Lea, Yin, Pit, Tre, Shabia, Chi, Chi, Shai, Pito, Tridi, Kilo, Tri. Hello, Tinga, Niga, and Nab. Mayo, Sadi, Sami, Dini, Deli, Munya, Tacham, Chai. Tepia una a ye poly, who gong tem, send the ass up. A tep bop shit. Surely up na book, not a suit the Vingani partner. Not Latiga. A see. The yacht she said. Go away out it, a you said the Nazi a do. Pitcher though a see. A yuri ke
စစ်ထားတဲ့နေရာတွေမှာညာတော့အဖြစ်ရှိတတ်တာအဲလိုမုတ်တန်ခြင်းနေသတ္တောတမြအာဟာရမှာယတိမသွေအရင်တချို့စီအိမ်တို့အင်းဆင်ယူဝင်သောခြင်းငယ်သုတိမုတ်တန်ခြင်းနေဘာလိုက်တော့32ခေါဌာနအဲ32ခေါဌာနကိုကြိုးစားပြီးတခုချင်းနေအဲ့ဒါဘာများလိုက်ကြအောင်ဆို